20ရာစုပင်လုံဒုတိယအကြိမ်ငင်းငင်းညီလာခံမှာတရောက်ဆွေးနွေးခွင့်ရရှိခဲ့တဲ့လီစုတိုင်းသားကိုယ်စားလှယ်တွေကိုမေလ31ရက်နေ့ကမိုးကုတ်မြို့ဒေသခံတွေကကြိုဆိုခဲ့ကြပါတယ်။အောင်အောင်ကသတင်းပေးပို့ထားပါရဲ့ရှင်။ပြည်ထောင်စုငြိမ်းချမ်းရေးညီလာခံ21ရာစုပင်လုံဒုတိယကြိမ်ညီလာခံမှာမြန်မာနိုင်ငံကလီစုတိုင်းရင်းသား12ဦးတက်ရောက်ဆွေးနွေးခွင့်ရခဲ့ပါတယ်။21ရာစုပင်လုံငြိမ်းချမ်းရေးညီလာခံကိုတက်ရောက်ခဲ့တဲ့လီစုတိုင်းရင်းသားကိုယ်စားလှယ်တွေကိုမေလ31ရက်နေ့ကမိုးကုတ်မြို့အနောက်ပိုင်းချက်ပြင်ကနေမိုးကုတ်မြို့လီစုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရုံးထိဝမ်းသာဂုဏ်ယူစွာဖြင့်လီစုတိုင်းရင်းသူတိုင်းရင်းသား300ကျော်ကြိုဆိုခဲ့ကြပါတယ်။မြန်မာနိုင်ငံမှာရှိတဲ့135မျိုးတော့တိုင်းရင်းသားလူမျိုးထဲမှာကျမတို့လည်းအော်တိုင်းရင်းသားလူမျိုးဟိုလူမျိုးပါလားဆိုတဲ့ဟာဟိုနိုင်ငံတော်ကလည်းအားလုံးကဘာလည်းတည်အောင်ပေါ့နော်ကျမတို့ဆိုလည်းဒါရတဲ့အခွင့်အရေးကိုကျမတို့အပြည့်အဝရနိုင်ပြီးတော့မှလူတိုင်းရနိုင်တဲ့အခွင့်အရေးကိုကျမတို့လည်းအပြည့်အဝရနိုင်ပြီးတော့ဒီရဲ့ညီလာခံမှာတက်ပြီးတော့မှကျမတို့တိုင်းရင်းသားလူမျိုးတွေရဲ့လိုအပ်တဲ့အခွင့်အရေးတွေပေါ့နော်ဆုံးရှုံးနေတဲ့အခွင့်အရေးတွေအဲ့ဒါတွေကိုတင်ပြခွင့်ရတယ်ကျွန်တော်တို့လူစုလူမျိုးကိုစားပေါ့နော်အဲ့မျိုးတင်ပြခွင့်နေရနေတာကိုကျွန်တော်တို့တွေ့ရတဲ့ခါကျတော့အယံဝန်းတာတယ်ပေါ့မြန်မာနိုင်ငံမှာလူစုတိုင်းရင်းသားတွေရဲ့အခွင့်အရေးများဆုံးရှုံးမှုတွေရှိခဲ့ပြီးမန္တလေးတန်းဒေသကြီးမိုးကုတ်မြို့မှာလူစုတိုင်းရင်းသား6000ကျော်ရှိခဲ့ပြီး18နှစ်ပြည့်တဲ့လူစုတိုင်းရင်းသားတွေမှာမှတ်ပုံတင်များရှိခဲ့တာတွေရှိခဲ့တယ်လို့လူစုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဗဟိုနိုင်ငံကပြောပါတယ်ကျွန်တော်တို့အီတော့ဆုလုပ်တယ်မပုတ်တီလုပ်တယ်စရရှိတာအခက်ခဲတွေ့ကြုံတယ်တချို့ကျောင်းသားတွေဒီစေတာအောင်နဲ့ဘွဲရတဲ့ထေဒီမော့ပတီဘာအေတော့ဆွလို့တမှာအခက်ခဲတွေအဲရှိတယ်နောက်ဆိုဒီတိုင်းသားအခွင့်အရေးမှာကျွန်တော်အများကြီးဆုံးရှုံးနေတယ်ဒါကြောင့်မို့ကျွန်တော်တို့ဒီပေလိုညီလာကမှာဒီလိုခေါ်မှကျွန်တော်တို့တက်ခွေရတယ်လက်မထုတ်ခွေရတယ်နောက်ကျွန်တော်တို့လူမျိုးတွေအဲ့ဒီမှာရှင်နေခွေရတဲ့တွေ့အများစုကြီးစုတည်နေ21ပင်လုံညီလာခံမှာ42ချက်ကိုဆွေးနွေးခဲ့ရာ38ချက်ကိုပဲသဘောတူညီမှုရရှိခဲ့တဲ့အတွက်ကျေနပ်မိပြီးတိုင်းရင်းသားတွေပေါင်းစုံဆုံကြရတဲ့အတွက်ဝမ်းသာမိတယ်လို့လည်းမိုးကုံမြို့လီစုမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဥက္ကဋ္ဌကပြောပါတယ်ဒီ21ပင်လုံညီလာခံမှာတော့ကျွန်တော်တို့အားရတာတော့အများရှိတယ်ပေါ့ပထမဆုံးအနေနဲ့တော့ကျွန်တော်တို့တိုင်းရင်းသားပေါင်းစုံနဲ့ကျွန်တော်တို့ခင်မိခွင့်ရတယ်တည်ဆောင်ခွင့်ရတယ်နောက်21ပြည်လုံးနီလာခံရဲ့ကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးအကြီးဆုံးအပြစ်ခတ်ရဆေးရမှာကျွန်တော်တို့ပိုင်ဝင်ခွင့်ရတာပေါ့နောက်ပြီးတော့ကျွန်တော်တို့နောင်ဖြစ်ပေါ်လာမဲ့ပြည်လုံးနီလာခံရဲ့ကျွန်တော်တို့ဘယ်လိုပြောဖွဲ့စည်းပုံပေါ့ဖွဲ့စည်းပုံမှာကျွန်တော်တို့လီစုအနေနဲ့တက်ရောက်ပြီးမှပိုင်ဝင်ခွင့်ရပြီးမှမေးမြခွင့်ရတယ်နောက်သဘောတူညီခွင့်လက်မထိုးခွင့်ရတယ်ဒါတွေအများကြီးကျင့်သားမိပါတယ်တိုင်းရင်းသား135မျိုးထဲကလီစုတိုင်းရင်းသားတွေဟာမြန်မာနိုင်ငံမှာ9သိန်းကျော်ရှိပြီးလီစုတိုင်းရင်းသူတိုင်းရင်းသားများဘွဲရတဲ့အထိနိုင်ငံသားစစ်ဆေးရေးကပ်ပြားမရှိသေးတာကြောင့်နှိမ့်နာဆုံးရှုံးမှုတွေရှိတယ်လို့ပြောပါရယ်ကျွန်တော်အောင်ပါ